channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ကေကနိမဟာတင်ညာအတက်နေမှာတရဏဂုံသီလတွေသူတော်ကောင်းတွေပြီးပြီးမနေ့အရာထအစောကြီးကလေးကစောက်တီးပြီးရောပေါ့သာသနာတော်နှစ်2500 63ခုနှစ်ကောဇာတက်ကလေး1381ခုနှစ်ဥရုခိမန္တာနှွေဥတုနှွေကာလနောက်တစ်ခုလာပြီကျော်9ရက်2020ခုနှစ်လေးလပိုင်းဧပြီလ26ရက်ခဏကြာတာပရိပို့ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝင်တဲ့ချောင်းကြီးရဓမ္မတုဒ္ဒဇေတဝန်တော်ရဆေကိနာရာမအကြောင်းတိုက်ကြီးအတွင်းဆင်းရဲကျင်းပတဲ့တရားပွဲပေါ့လေဓမ္မတပင်ဟိုလိုကြီးမဟုတ်ပါဘူးဘာဝနာတရားဟောက်ကိုပညာရအမြင်နဲ့လေ့လာခြင်းအမိပေးပြီးဟောခဲ့တာအခုအပိုင်း36ရှိသွားဒီတရားပွဲမစတည်မီဘုန်းတော်ကြီးမြတ်စွာဘုရားအာကုန်ကျေးဇူးတွေရည်မှန်းပြီးတော့နမောတတအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ကောက်ယုတိလေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စုနမောတတဘဂဝတော်အရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာတံဗုဒ္ဓတ္တသာဓုသာဓုသာဓုဒီလူတွေမှာပေါ့လေဟောသူရောနာသူရောလူတွေမှာစိတ်ဆိုတာရှိတယ်အဲ့ဒီစိတ်ထဲမှာစိတ်ဓာတ်ကောင်းနေဆိုတာရှိတယ်စိတ်ဓာတ်ဆိုးနေဆိုတာရှိတယ်လောက်ဆိုသိလာပြီပေါ့လေဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတဲ့အခါဘာဝနာဆိုတာကကုသိုလ်စိတ်ဓာတ်တွေတိုးဖို့လို့ပြောခဲ့ပြီးသားစိတ်ဓာတ်ကောင်းတွေတိုးဖို့လို့ပြောခဲ့ပြီးသားစိတ်ဓာတ်ကောင်းတွေတိုးအောင်လုပ်တဲ့အလုပ်ကိုဘာဝနာအလုပ်လို့ခေါ်တာဒွေမေဘိခွေဓမ္မဝိဇာပါကိယသမထနဲ့ဝိပဿနာပေါ့လေဝိဇာဉဏ်ဝိဇာဉဏ်ရဲ့အဖို့စုဖြစ်တဲ့တရားတွေဆိုတာရှိတယ်သမထနဲ့ဝိပဿနာသမထဆိုတာသမာဓိဝိပဿနာဆိုတာပညာလို့ဒါပွဲတိုင်းလို့အချိန်ချင်းပြောခဲ့ပါဒီသမာဓိဘာသမာဓိလဲကုသလစိတ်တည်ကက်ကတာသမာဓိကုသလသမာဓိကုသိုလ်စိတ်ဖြစ်တဲ့အခါမှာရှိတဲ့သမာဓိကုသိုလ်စိတ်ဖြစ်တဲ့အခါမှာဖြစ်အောင်လုပ်ပြီးတဲ့တမာတိဖြစ်နေတဲ့အခါမှာရှိတဲ့တမာတိပေါ့လေဒီတမာတိတွေကုသိုလ်ဖြစ်စေတဲ့တမာတိရှိသလိုအကုသိုလ်ဖြစ်စေတဲ့တမာတိလည်းရှိလို့ကုသလသစေတ္တကုသလစိတ်တည်ကက်ကတာလို့တမာတိကိုဒီလိုဆိုထားတာပါကုသိုလ်နဲ့ပတ်သက်ပြီးပြောတဲ့အခါကုသိုလ်ဆိုတာလူကလှုပ်တယ်နှုတ်ကပြောတယ်လူရဲ့ကိုယ်အမူအရာနဲ့လှုပ်တယ်လူရဲ့နှုတ်မူအရာနဲ့ပြောရယ်လူရဲ့စိတ်တွေနဲ့စဉ်းစားတယ်ဆိုတို့ချီကြီးကြတော့အန့်စရာကောင်းတာမွေးကလေးကကုသိုလ်နဲ့မြဖက်မွေးလာသလားမသိဖယောင်းလောင်းသူတော်ကောင်းလို့ဆိုရင်ဝတ္တန္တရာမင်းကြီးတို့ဆိုမွေးကလေးလက်ဖြန့်ပြီးပေးလူမယ်ဆိုပြီးကြွေးကြော်ပြီးတော့မွေးလာတာဟုတ်မောဒရာဒရုသားလို့ဆိုရင်လဝါးထဲမှာဆေးမြစ်လေးကင်ပြီးတော့ကိုယောဂါရောစိတ်ယောဂါရောစွမ်းနိုင်သမျှကုဖို့မွေးကလေးကကုသိုလ်စိတ်နဲ့လာတာလေ
Ada lupa kuki kuka malay, lupa mui kerega kudo soyin, kudo pipo soyin, kudo lopo soyin, kudo ne badal lo soyin. Saya balar itu ribu. Bagi di bawah, bagi di bawah juga, bagi di agak ni rang juga, salu biar ini zai lo korapot. Aluri mana, si sudah si de. สิ่งก้องสิ่งเลยสิ่งชั่วสิ่งเลยไอ้ที่ก้องเนี่ยสิ่งก้องนั่นเรื่ององค์ก้องนั่นเรื่องเบี้ยวองค์ก้องนั่นเรื่องสิ่งกูองค์เป็นกูกูอ่ะองค์ก้องนี่เราละบางทีอันตรายน่าเบี้ยไอ้ที่เราไปมาก้องเนี่ยสิ่งเด็ดดีเลยสิ่งเด็ดมาก้องเนี่ยสิ่งเด็ดดีอ่ะพลูพลูกูมาก้องนั่นเรื่องมีเนี่ยมันไม่ติดพลูพลูกูมาก้องนั่นเบี้ยวมีเนี่ยมันไม่ติดพลูพลูกูมาก้องนั่นเรื่องสิ่งกูมีเนี่ยมันไม่ติดเรื่ององค์ที่ดูว่าเป็นกูกูอ
ยอดตะหมုတ်ยอดตะมีหมုတ်ยอดมีลีหมုတ်โหลปี้ไล่เนี่ยหมုတ်ปี้ไล่เปียวชวนอยู่เลยเปลี่ยนไปบ่าสู้ปี้တော့หูไม่ปี้တော့ตัวจิตยอดตายอดตะมียอดมีปี้ไล่เดอ่าอโพเปลี่ยนไปบ่าอโพเปลี่ยนไปบ่าอองเพรุเมรุเปลี่ยนไปบ่าอองสู้เปลี่ยนไปดิจิโนตุเมียสีก็อลกายะบิดาหมုတ်งูรองเปลี่ยนไม่ปี้ไหนเนี่ยดูชื่อดิโลตุเมียสีก็อลกายะบิดาหมုတ်งูเปลี่ยนไปไหนเนี่ยดูชื่อดิ တချို့ကြတော့သူများစီကအလကားရပြီးတဲ့မုံကိုပြန်ပေးနိုင်တဲ့သူရှိတယ်တချို့ကြတော့ကိုပိုင်နေလို့တတ်မှတ်လို့ရတယ်ကိုရှိတဲ့မုံတော့တွေးတဲ့သူကိုပေးနေတဲ့သူတွေလည်းရှိတယ်တချို့ကြတော့ကိုပိုင်နေမုံကိုပဲတွေးတဲ့သူကိုမမြင်အောင်ဖွဲ့စားတာမျိုးငယ်ကလေးကငယ်ကလေးကတောင်းရင်ကိုအော်ကြီးချက်မှန်နဲ့ငိုလိုက်တာမျိုးဒါဒီဟာဘာတွေတော့စရိုက်တွေပေါ့ สริตาဆိုတဲ့စကလုံးကနေလာခဲ့တာစရိုက်စရိတာဆိုတော့ကျင့်နေတာကျင့်နေတာကျင့်နေတာအဲ့ဒီတတိတိဘေကရိယပါလာကလေးဆိုတော့ဘဝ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 တွေကဘဝဆိုတာကိုအချိန်နဲ့ပိုင်းပြောရင်ဘဝဆိုတာဖြစ်တာတစ်စက္ကန့်ဖြစ်တာ၄ရှိတ်ကဖြစ်ခဲ့ဖြစ်ခဲ့တာတွေကတမိနစ်ရှိတ်ကဖြစ်ခဲ့ဖြစ်ခဲ့တာတွေက တနေ့ရှိရကြိုဖြစ်ခဲ့ဖြစ်ခဲ့တာတွေကတရက်ကြိုဖြစ်ခဲ့ဖြစ်ခဲ့တာတွေကတပတ်ကြိုပြီးဖြစ်ခဲ့ဖြစ်ခဲ့တာတွေကတလကြိုပြီးဖြစ်ခဲ့ဖြစ်ခဲ့တာတွေကတနေ့ကြိုပြီးဖြစ်ခဲ့ဖြစ်ခဲ့တာတွေကဒီလူဘဝမှာပဲမွေးဥနာတည်ဆိုတဲ့ဘဝတစ်ခုသတ်မှတ်တာတဲ့အဲ့ဒီကာလကြိုဖြစ်ခဲ့တာကအရင်ကာလကြိုဖြစ်ခဲ့တာကအကျင့်ပါခဲ့တာတဲ့ဒိဋ္ဌိပါလားဒိဋ္
Mare. A chimbala blue dinam room, dinainabo. The choosing jibho. Toy, Mianida, pia. Low in a Mianida, pure in a Mianida. A muya, Miana. Oh, this is Bioma Moguno, Nale, young Lobby. Bango Nale Zina, don't so. Bingo, ma'am, Miado Apin, Pili Pita, she did. She don't a bar get it, lonely jack. As I go, I love your lamb. Go sit down, ma'am. She get a picket, miage, bagget, bagget, jing it, jing it. Go sit, ma'am, Miado Apin, Pinita. Go to the dohadala. Go pee pee dohadala. Go go muyaga, the dwella, pee pee la, no muyaga, the dwella, pee pee la. To my lemony with him, my lemony, you la. A dalu body. A doddle dore do has right gone the lad, do chink on the lazaro. A muyar of doda doda have it, a muyar of pira pira have it. A muyar bamamadi on neen and need have it. Tejitari body, bowman need our body. Dod die, pira, bowman and boy. Dammy doda, gondola, pira, gondola, bowman need our gondola, look boy. ตดๆๆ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 
ဗုဒ္ဓဆိုတာဗုဒ္ဓဆိုတာအတိညာဘောလေပညာစရိုက်ဘောကွယ်လူနားလဲအောင်ပြောအဲ့ဒါလိုပဲတဲ့ဒေါသကြီးတဲ့သူကလည်းသူကတွေးရင်ကိုမြန်တာပြောမလဲတွေးတော့တွေးတော့ဘာဘူးလို့ပြောရအောင်အောင်ဒီမြန်လိုက်တာတွေးရထစ်ကနေအဖြူအမဲမသေးကွယ်တဲ့သူစိတ်ဆိုးပြီ ထစ်ကနေအဖြူအမဲမသေးကွယ်တဲ့သူတော့ပြောချပြလိုက်ပြီထစ်ကနေအဖြူအမဲမကွယ်တဲ့သူလက်သွက်တာမြန်နေတာဟုတ်အဲ့တော့ကိုမူရာကိုကြည့်ပြီးတော့ဒီလူရဲ့စရိုက်ဒီလူရဲ့စိတ်ဓာတ်ကောင်းလားမကောင်းလားဆိုဘလို့ပြောမလဲမြန်မြန်သွားတာကောင်းလားဆိုတော့ဗုဒ္ဓစရိုက်လို့ခေါ်တဲ့အသိဉာဏ်ပညာပင်ကိုအာတန်နဲ့စရိုက်ရှိတဲ့သူဆိုရင်တော့မြန်မြန်သွားတာကောင်းတာမဟုတ်ဘူးအဲ့ဒီဗုဒ္ဓစရိုက်
ဒီလိုကောင်းတယ်မကောင်းဘူးလို့ပြောဖို့အတအားခက်နေပြီစိတ်ဓာတ်ဒါနေကောင်းတဲ့ဆိုတဲ့ရှိတာကိုဒါဗုဒ္ဓနဲ့ဒေါသနဲ့ပေါ့ဟေးတချို့ကြတော့ဖြည်းဖြည်းစည်စည်လေးလုံနေတယ်တော့ဘယ်လောက်ထိမှလုံတော့ဆို ထမင်းမွေးကိုပြင်းနေတာဖေစားဖို့အမေစားဖို့ဒါမကိုစားဖို့ပြင်းနေတာအဲ့ဒါစိတ်မရှိလို့ဘေးကထမင်းစားတဲ့သူကစားပြီလို့အိမ်သာတောင်တက်နေပြီသူကပြင်းနှုံးရှိသေးတယ်ဖြီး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 အလုတ်လုတ်တဲ့ခါမှာဖြီးဖြီးစည်စည်လေးလှုပ်တယ်စကားပြောရင်လည်းဖြီးဖြီးစည်စည်လေးပြောတယ်ဖြီးဖြီးပဲပြောတယ်တွေးရင်လည်းသူတွေးကဖြီးဖြီးတဲ့တစ်ခုစီတစ်ခုစီတစ်ခုစီအဲ့လိုဖြီးတယ် ทำไมไอ้ตัวนี้ผีด่าก็ก้องดล่ะไม่ก้องมุล่ะพญาปันลีตะบวนซ้นน่อปันลีตะบวนปันน่อตินปุ๊กโกเว้ยยีกั่วเนี่ยพลาเนี่ยปันลีตะบวนโกซีย่าดาเนี่ยบาเนี่ยซ้นน่อลีตะบวนกัดผู้โกเว้ยผีๆซีๆอมูยาลุบดับเปียวดับสึกกุดับดาตระเตยตระเตยตระไรบ่ลิ ไอ้ตัวนี้เป็นรากาสไรโลขอได้โลภโลภรากาสไรโลขอได้ถ้ากูอัจฉิถูกมั้ยตัวตะคู่กูก็ซ้าอย่างเลยสมุบยันพี่รออสานต้องเห็นซ้าตะโลตูตุยด่ากูอ่ะสมุบยันตุยนี่รอพี่นี่รอดาบ่พี่นี่รอดาบ่เปียวเห็นเลยเปียวกระเดเปียกระเดไม่เปียวตัวพี่พี่เลยตูเปียวด่าตูอย่าด่าขันตูอย่าด่าขันพี่ตูเปียวตูอ่ะเนี่ยตูก็เอาลุชุบรอเบลุเนี่ยถ่าอ่องถั่วตั๋วละอ๋องนี่เปียวได้ตัวอ่ะสิดี อะไรรากาสไรชีเดตุเลชอดรากาสไรชีเดตุบลุลุเมียนมาตระเตียชีเดตุกะตระสไรชีเดตุกะละไม่เมียนมุผีๆเวรากาสไรชีเดตุกะละผีๆเวอะโนผีดากาวดล่ะลุเมยินผีดากาวเนี่ยไม่กาวมุซ้องแฟ่พูแท้ตระเตียอ้ากาวลุเมียตุลุดตากไกนาเปียวดาโซดา ปูပြီးတော့တတ်ရရကောင်းတဲ့ကောင်းဆိုရင်တရားတရားစိတ်ကောင်းရှိလို့သူကောင်းတာပေါ့တရားတရားစိတ်ကောင်းရှိလို့သူကောင်းတာပေါ့မဟုတ်သူဟာသူကိုရာဂကိုစမြုပ်ပြန်ပြီးတော့အရာတာခံနေတာမျိုးဆိုရင်ဒါရာဂစရိုက်လေတခုလေးပဲနားလေးနဲ့နားလေးနဲ့ဒီကစကလုံးလေးတွေကိုနားတဲ့ဝင်တော်မူကြပြီးတော့စိတ်ထဲနှလုံးထဲဝင်ပြီးအသိဉာဏ်လေးနဲ့စီစစ်ကြည့်လိုက် เมียนน่ะก้องน่ะณีดาก้องน่ะဆိုတော့เมียนน่ะณีดาကိုကြည်ပြီးก้องเนี่ยဆိုတော့ส่งဖြတ်လို့မရအောင်เมียนน่ะณีดาကိုကြည်ပြီးก้องเนี่ยဆိုတော့ส่งဖြတ်လို့မရအောင်ဒါနဲ့မို့ခဏခဏပြောပါတယ်ကွကြည်တန်းตั้วလိုက်တာกว่าသူဖနှောက်ကြီးเนี่ยดอกๆดอกๆเนี่ยตั้วๆตั้วได้ဟေးဆိုဖနှောက်ဆောင်ตั้วတာဘလူးပဲရှိတယ်ดอตาကြည်တာလေဘလူးတော့မမြင်ဘူးပေါ့ တချို့ကြတော့ခြိပွားလေးနဲ့တင်သွားတာလေဖြီးပြီးလေပြီးတော့သခိုးလေဟိုးငယ်တော့ကတရားခေါ်တော့ကဒါလေးတွေကလေးတွေဆိုဒါလေးတွေပြော့ပြော့ပြခဲ့တာမို့တချို့ကြတော့ခြိပြားနဲ့သွားတာလားဖနှောင်းနဲ့သွားတာလားဘလို့သွားတာလဲလို့မေးရင်တလောက်ဖနှတ်300လေးဖနှတ်တွေပုံအမီးတွေကျွေးကုန်ပို့ဆွဲသွားတာလေ မြင်အောင်ပြောတာမှာအဲ့တော့ရာဂစရိုက်ဆိုတာရှိတယ်ဒေါသစရိုက်ဆိုတာရှိတယ်မကောင်းတဲ့ဘက်ကပေါ့
วิตตสไรสรัสရှိတယ်မကောင်းနေပဲအော်မောဟစရိုက်ဆိုတာရှိတယ်ရာဂရဒေါသရဲ့မောဟရဲ့စရိုက်ဒီဘက်ကကျတော့ဘာရှိတော့တော့တော့ရာဂစရိုက်နဲ့တူတလို့လို့အမှုရတူတလို့ဖြစ်တာကသဏ္ဍာန်စရိုက်ဒေါသစရိုက်နဲ့တူတလို့လို့ဖြစ်တာကပညာဗုဒ္ဓစရိုက်ဟိုဘက်ကဘာစရိုက်ပဲကျတော့မောဟစရိုက်ပဲကျတော့ကိုယ့်ကိုဘယ်လိုထိုင်လို့ထိုင်မှာမသိဘယ်လိုရက်လို့ရက်မှာမသိဘယ်လိုပြောလို့ပြောမလဲကိုပြောနေတ
Myanmar lemah bu, Nira lemah. Bahayaku mahuda moha zrai di. Tubio tu tuwe le, bahdu lu tuwe memeti ugai. Moha bo, moha bo. Tubio ni le, bahbio lu bio mi mango memeti bu. Adi be mesti dari bio tapo koi. Adi be mesti dari bio ini le, tapi lu nale anggum bio dah doh boleh. Tu lalu dah le balu lalu mangga betul. Tapi kau tu ada balu lalu mangga betul. Aku pun mohon ya, ia taro aku biasa ini no dah le. Ia taro balik sekolah ini, balik ia taro lupa le. Amian ada dah, erari biar aku. Kau segeri balu lupa tu ale. Mian ada ke mian yang day amna bahaya lalu. Kau segeri lupa boleh. Dhamma nama dah dapat gua doa atau dhamma dah yomi dala. Dhamma mohon. Tolong aku ini biar kami yomi dalam budaya yomi dalam dhamma mahoye. Mereka tu mian yomi dalam. Buddha dalam kesan, mida mandar dalam kesan, mida tangan dalam kesan. Kukuha kubiam ye ni ready. Biam ye ni ready. Adalah biam apa ye mana? Belu ayat halu thaga membantu. Batu ilu tu iman membantu. Bahbi olu le biu membantu. Balu olu le lumi membantu busoye. Enam moha zrai be. Enam moha zrai be. Di bawah widak azrai jaro, makau kau koyen no, loba raga azrai, doa azrai, moha azrai kau makau. Di bawah jaro darah azrai, bodi azrai, widak azrai jaro kau nebiawan, kau nebiawan. Widak azrai jaro. Tu badui mes, sudah tu don't dia bima dui lah. Tu dire, tu dire, tu dire. Widas rai ka. Bali lodo mes, sudah tu dire. Bali piora mes, sudah tu dire. Kosei bahvi ni le, sudah tu dire. Nasun kupiora ni, mana kan ayat ha baluk le, sudah. Sega ayat harap ya yau barai li. Abu dua don't dia, ari widas dia don't dia na. Kubian senjata jenali, kudi jenali siapa bilang bilah? Ya, orang bilah aku witel lu kore. Itu lu agak ni tu ku witel lu kore. Kau ni begam bokoi. Mana le lu yang lu kemimem? Mana le lu yang lu kemimem? Bo, tu pada le beku mangelam mangelam lu diji. Eri ku segeri ya orang piambu bilah aku witel be. Elu wita geli ku ma agau ni ku wita kasari dada ku masih gauli si dia lukor. Paham aku biar senjata lu meyau senjata biro le lukhe rambo tonton biro le si ali si geli ku dia ali deluli lu me sura. Dekai ya dah si dia no dekai. Ibu li elu biro ku demi upi ni awan. Dekai ya dah si dia ku si geli nolai geli ka pasi geli pi om bali lu pi om lu ni jamu lu lu dora kat apa? Bodoh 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 lu sura ada dawai, kalau dah lu bodoh lu cuit dora dawai. Dah lepas cincin bahani dah bahwe. Ku ayat thagri aku belu ayat thagri. Nasun nugri yang ngap nyabe saw ini dah. Ini doang nyabe saw ini nuru nyabe saw na hugalah. Ku kudi deh no, piang pore, piang pore piang pore piang pore. Sesudah benar ni dalam biologi, karena aku dua mana dalam biena ni dalam sura, taman luri itu kan jurang doh home. Kalau sega dua yang betul lah dulu, kalau sega biena aku cini dulu lu, kalau sega kau mahu yang lu, kalau sega oh kau lu. Cibua si sega doh, oh sega cibua benar dulu lu, dari sega jumpio gelu thake bau,
A good job being it, Ariha. A dizzy moon or damn man lady. Lunale only young log lady, Biobi. I don't go Mazarai she day. Bazarai day, the Razarai she day. Bodies are I she day. We deserai she day. Gone, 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 say go. Peluchin, you are Peluchin. Oh, a yen, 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 a Go a drink than a madita dishide, did that dilu, a domia lor. Go madra di ashide, the radialu, a domia lor. Go ma adinian bodi le shide, eddy adinian bodi lego, a domia dolu, a jim bala. Go ma bala lo, don't in at that diline, widabo gue. Maloki, mabioki, machiangi, did he say at that dilu the cushide, edali, edali. Go ma a dom bura mialo, a jim bala. And I was a right look. At the Luba Hubega Jado, no like Dane, Habasa, Medias, Han, Ramsa, Ubo Sound Hara Ragazaraga Bibi. No like Dane Badon, so Sazia like Shara. Does you have no like Dana Sazia, I'm shall pull like Shara? Now, but when you said her lace over Ragazarine Shara, really. The Hari Madima Dane, Dodazarine Shai and Shama, and Ethelu, Ethelu, a jibari of a boy. Luma Edizari Shidi Nyana Nidaga Apoya Amuya Kore Agara Wigarani Kore Adresi Debo Mudira Kudigabo Bawana Atuda, Dizari Sura, the Matana Sine, no? The Matana Ediga Sine, we better Nani at the Mamiabe Sine. Rotamata Atuda Akama Rama. Dwara Lara Lu Jimbara la Sita Jimbara la Sita Yari a Jimbara u core, Sita Yari Jinit is Raigu core. Sita Yari Jinit is Raigu core. Sita Gona Sita Sunamu Shidago Hodu Maleshide Nadu Maleshid Babara Bokwe Kuzraine Kubo Rakuzra Galidigo Kubia Miena Shima Odila. Go bas right down, no. Pure man, pure generation. Pomo, meeting of pap, Ida, Managa, Piachikure, Piachikuro, phone you die, phone a better day, Kisha, Machido, Damele, oh, you doma, and now Seattle, Fonsa, Ivy, Yiji, dear Fonsa, and all Piachiku in a po. ဟိုပိုက်ပိုက်ထဲမှာထိုးထားပါတော့ဘာလို့နဲ့ပိုက်တယ်ကူကူဆိုတော့မကြည့်ရင်ကောင်းမလားဖះရှိကိုကြည့်ရင်ကောင်းမလားကြည့်မှာကြည့်မှာဖြစ်မယ်ဆရာတော်ဖုန်းဆက်ရင်ဟိုရှင်းတန်းအဖွဲ့လာကြမှာဟိုအဲကြာလူတန်းကိုရှိမယ်ဆိုတော့အဲတကယ်လို့မကင်ရောအဖះရှိကိုမကင်ရင်ကိုစိတ်ထဲမှာပေါ့နော်ဆရာတော်ဟိုလူလိုက်မေးဒီလူမေးမြင်ပြင်းနေမလားအဲဒါဥပမာပေါ့နော်ဒါကိုစိတ်နဲ့ကိုတိုင်းနေတာပါ
ဘာစရိုက်တွေဖြစ်သွားတော့လို့မေးတယ်။ဒါအဲ့ဒီဖုံကောက်ကင်မယ်လို့စိတ်ကူးလိုက်တယ်။အဓိကတားစိတ်ကဖုံမှုစီရောက်နေတာ။ဖုံမှုဆက်ရင်ဒီလုပ်ငန်းကြီးလုပ်နေရတာကိုတန်းပြောတဲ့ရှင်တန်းဖွဲ့တွေကနေလာကြမှာလေ။ဆိုတော့ဟိုနည်းနည်းလေးဆန်းဆန်းပြောမယ်။တန်းမတွေးထားတဲ့ဟာလေးကိုပြောမယ်။တန်ဖမုံကိုယူဆိုင်တာဖမုံလုတဲ့ကုသိုလ်တွေဝိုင်းလုပ်ဖို့ကယူဆိုင်တာအဲ့ဒီထက်မှရှင်တန်ပါလာတော့ကယူဆိုင်တာ
ရှင်တန်ကလေးမလာဘူးဆိုရှင်တန်ပေါ်เสียမလို့ဟုတ်လားဟုတ်တယ်ဖေဟာဘုန်းဖေဟာရှင်တန်ကလေးမလာဘူးဆိုရင်လာမယ့်အချိန်ချက်မရှိရင်ပေါ်เสียမလို့ဟုတ်ပြီနော်နောက်တစ်ခုဒီ covid 19 ဒါဒီအချိန်မှာမဖြစ်ရင်ဘုန်းဘုဒီအလုပ်တွေလည်းလုပ်ဖြစ်နေမှာမဟုတ်ဘူးဟုတ်လားမမဘယ်ဒီလုတ်တွေလုတ်ဖြစ်နေတဲ့အတွက်တန်ဖျက်ရှိကိုတာတော့မဖြောင်းမမဖျက်ဟိုတယောက်တချို့တချို့တော့ဖုန်းမယူတော့ဟုတ်တမ်းမထင်တဲ့ဟာလေးကိုဖုန်းဖုန်းပြောပြမမဟုတ်ပြီနော်ရှင်းတယ်မလားရင်ဘာမှဖြစ်ဘူးဒါစိတ်ကိုဗစ် -19 မဖြစ်ရင်ဘာမှမဖြစ်ဘူးဒီကိုဗစ် -19 နဲ့ဆက်တဲ့အလုတ်တွေတန်းဝင်းမပိုင်ဘာမှမဖြစ်ဘူးမမဖျက်ဟုတ်ပြီနော်နောက်ဆုံးဖုံးမှုမရှိတော့ဘူးဆိုရင်ဒါဘာမှမဖြစ်ဘူး။မှန်ပါတယ်ဗျာ။ဒါအခုဖြစ်တဲ့ကိစ္စပေါ်ပြောပြတာ။ဟုတ်လား။တန်းအသိဉာဏ်နဲ့သွားခြင်းနဲ့အတ္တပညာအသိပညာမှာအသိပညာနဲ့သွားခြင်းတယ်ဆိုလို့အသိပညာဆိုတာဘာလဲ။အသိပညာဆိုတာဘာလဲ။အဲ့ဒီပညာညာဘာလုလုပေးတယ်လဲ။ဖုံးမှုမရှိရင်ဒါဘာမှမဖြစ်တော့ဘူး။ဒါဒီလိုစိတ်ရှုပ်ဆရာတွေဘာတွေမလာဘူး။တိရှင်းတယ်မလားရင်မလားရင်မဟုတ်ရှိကိုမရှိကိုဘေးမဖြစ်ရင်ကိုဘေးရှိကိုမရှိဖုံဖုံနဲ့တွဲနေဖုံဖုံကိုနဲ့မတွဲရင်တနည်းပြောရင်ဖုံဖုံရှိကိုမရှိအဲ့လိုစဉ်းစားရင်စဉ်းစားရင်စဉ်းစားတယ်လို့ခေါ်ပြောတာနော်ဖုံဖုံကဒါကိုစဉ်းစားတယ်ကနေတဆင့်တိုးအောင်ပြောရင်အသိဉာဏ်လို့ပြောလိုက်မယ်ဒါအဲ့ဒီအသိဉာဏ်လေးသာရှိနေရင်ဖုံဖုံကြောင့်ဖြစ်တာလားဒီဖုံကြောင့်ဖြစ်တာလားဒီဖုံမရှိရင်ရောဒီမရှိတော့ဘာမှဖြစ်တော့ဘူးဒီဖုံးမရှိဘာမှဖြစ်တော့ဘူးเนาะအဲ့ဒီကနေဒီဖုံးကြောင့်လားဒီရှင်တန်ကြောင့်လားဒီကိုဘစ်ကြောင့်လားဒီဖုံးဖုံးကြောင့်လားမဟုတ်ဘူးตาဆိုတဲ့កောင်းကြီးကငါရှိနေလို့ကိုဖြစ်နေတာလို့များตาညံရောက်သွားရင်အာအဲ့ဒီတော့မရောက်ဗျာအဲ့မရောက်ဘူးလေမရောက်တာကိုဖုံးမှပြောပြပြောပြတာလူတွေဟာကိုပယ်လို့ရတဲ့ဟာကြတော့ပယ်နိုင်ရင်တရားထင်နေတာအသိဉာဏ်အဲ့လိုမဟုတ်ဘူးအသိဉာဏ်အဲ့လိုမဟုတ်ဘူးအသိဉာဏ်တော့ဒါလေးတော့ပယ်မယ်ဒါလေးတော့မပယ်ဘူးမဟုတ်ဘူးတမာတိဆိုတာက तू က तू ပယ်ချင်တာပယ်ပြီးတော့တမထဆိုတာက तू ပယ်ချင်တာပယ်ပြီး तू မပယ်ချင်တာကြတော့ကြိုက်နေတယ်တမထဆိုတာကဝိပဿနာဆိုတာကဟေ့ရှိလို့ဒုက္ခရောက်နေရှိသမျှတွေအကုန်ကိုဖယ်လိုက်ချင်တာဝိပဿနာဥပ္ပါဒောဒုက္ခတဲ့အနုပ္ပါဒောသူခောတဲ့ဝိပဿနာဉာဏ်ကတမ်းမိတဲ့မိကုန်းကိုဖြည်တာမဟုတ်ဘူးတာ။တန်းကအသိဉာဏ်နဲ့အသိပညာနဲ့အတတ်ပညာမှာအသိပညာကိုတန်ဖိုးထားတယ်ဆိုလို့အတတ်ပညာထက်ပိုတန်ဖိုးထားတယ်ဆိုတော့အတတ်ပညာလည်းတက်အောင်အသိပညာဆိုတာဒီလူလေးလို့သိအောင်ပြောပြီးတာ။ Okay ခုလိုပြောလိုက်တော့စိတ်တယ်ဘယ်လိုနည်း။အခုလိုပြောလိုက်တော့နောက်အတွေးတစ်ခုပေါ့လေ။ဟုတ်အတွေးဆိုတာပေါ့။အဲ့ချိန်မှာအရှင်မာကိုပဲဒီဖုန်းလေးယူလာတဲ့အတွေ့ဒီလူတော့ဖြစ်သွားပြီမယ်လေ။အရေးကြီးတဲ့ဖုန်းတစ်လုံးဝင်နေတာကိုကိုကတိလိုက်တယ်ဗောနော်ဖះရှိကိုပြီးတော့ကုညီလိုက်နိုင်တယ်ဗောနော်အဲကိစ္စတစ်ခုဗောကြီးကြီးတကယ်ကိုကြီးကြီးမားမားကိစ္စတစ်ခုကုညီလိုက်နိုင်တယ်ဗောဒီကိုဘေးနဲ့ပတ်သက်အဲ့တော့ဒီပုံမှာကောင်းတာရောဟုတ်ပြီတာဟုတ်ပြီအဲ့ဒါကိုပြန်ပြီးတော့အခုတဒီဖုန်းလေးမရှိရင်ကောင်းတယ်ဆိုတာကတပိုင်းမှန်ပါဗျာရှိရင်မကောင်းတဲ့ရင်ဆိုတာမကြားခြင်းကောင်းတဲ့ရင်ကိုကြားခြင်းနေဒီဖုန်းဒီဖုန်းအခုတန်းဆိုမင်းကအရေးကြီးကိစ္စနဲ့တန်းစီအကူကြီးတောင်းတာလေးတန်းဖြည့်ရှင်းပေးလိုက်တယ်ဘုံဘုံကနေတဆင့်ဒါခုပဲမိသားစုတွေစိတ်ချမ်းသာသွားတယ်စိတ်ချမ်းသာသွားတယ်ဆိုတဲ့အထက်အလုပ်ကိစ္စတခုပြီးသွားတယ်ပေါ့အဲ့တော့ဒီဖုံးလေးဟာရှိတာကောင်းတာလားမရှိတာကောင်းတာလားဆိုတော့ဒုက္ခပေးမယ့်အတွက်ဆိုရင်တော့မကောင်းဘူးကောင်းကျိုးတွေရအောင်လှုပ်လို့ကုသိုလ်တွေလှုပ်လို့ရမယ်ဆိုရင်တော့ဒါလေးကပါလေကောင်းတယ်လို့အဲ့လိုတွေ့တာဟာတမာတိအဲ့ဒါသမထပဲသွားတာသမထဆိုတော့မကောင်းတာမဖြစ်ချင်ဘူးကောင်းတာဖြစ်ချင်တာမကောင်းတာမလုပ်ချင်ဘူးကောင်းတာလုပ်ချင်တာသမထသမထကမကောင်းတာနဲ့မကြုံချင်ဘူးကောင်းတာပဲကြုံချင်တာအခုဒီဖုံးလေးအကြောင်းပြုပြီးသားကောင်းတာကြုံနေဒီရှင်သန်အကြောင်းပြုပြီးသားလှူရတာကြည်နတ်နေတာဟုတ်တယ်မလားကိုဗစ်အကြောင်းပြုပြီးသားလုံးနေကင်နေရတာသဖတ်တာကြည်နတ်နေတာဖုံးဖုံးအကြောင်းပြုပြီးတော့ကြည်နတ်နေတာ
ရတမထဆိုတာကကောင်းတာကြုံရင်ကြိုက်တယ်မကောင်းတာကြုံရင်မကြိုက်ဘူးကောင်းတာအကြီးပဲရွေးဖြစ်ချင်နေတာအဲ့ဒါတမထဝိပဿနာဆိုတာကကောင်းတာလဲနေမယ်မကောင်းတာလဲနေမယ်အိုက်စင်တီဆိုတော့တော်တော်မြင့်သွားပြီတဲ့မြင့်တာမဟုတ်မြင့်တာမဟုတ်ဒီနေ့မှမြင့်နေဆိုတဲ့စကားလုံးပြောရင်စကားတစ်လုံးပြောမယ်အာဓိကမိကောအာဓိကမိကတာအာဓိကမိကေနာနဲ့ဒီဒီအာဓိကမိကဆိုတရားအထုတ်တဲ့ဘာဝနာအထုတ်တဲ့လူရဲ့အစအဦးဆုံးပုဂ္ဂိုလ်လူသစ်ပေါ့ကွာဘာဝနာအထုတ်တဲ့ခါမှာလူသစ်တန်းဆိုတာရှိတယ်အာဓိကမိကစအထုတ်တဲ့ပုဂ္ဂိုလ်အဲ့ဒီစအထုတ်တဲ့ပုဂ္ဂိုလ်တကြဒါအစသူ့ထက်လူသေးတဲ့နောက်တစ်ဆင့်နောက်တစ်ဆင့်နောက်တစ်ဆင့်တက်ဖို့လေမရင်ကျက်သေးရင်အာဓိကမိကအစပုဂ္ဂိုလ်ပေါ့စအားထုတ်တာပေါ့အဲ့ဒီအာဓိကမိကဆိုတဲ့စကားလုံးဒီသမထအတွက်သာစအားထုတ်တယ်လို့ရှိပါမေးတဲ့ဝိပဿနာမှာကြတော့အတိညာဉ်မျက်ကနေပေါ်ရင်ပြီးပြီဝိပဿနာဓမ္မမှာစအားထုတ်တဲ့ပုဂ္ဂိုလ်လို့စာမဆိုဘူးသမထအတွက်သာလည်းစအားထုတ်တဲ့ပုဂ္ဂိုလ်လို့ဆိုတပည့်တော်တို့စအားထုတ်ခါစားရှိသေးတယ်တပည့်တော်တို့ကအာဓိကမိကပဲဘုန်းကြီးပဲပြောရင်တပည့်တော်တို့ကခုမှနုပါသေးတယ်ဆိုတာဘု து အတွက်လေတမထအတွက်ဝိပဿနာအတွက်မှာကြည်လေမင်းပဒါစာရီမနေ့ကပြောတယ်ဟို YouTube မှာလေဖယားနဲ့တွေ့တယ်ပြတ်ဆိုသောတာပန်ဖြစ်တယ်အဲ့ဒါ तू အစလားအဆုံးလားယင့်လားနုလားဘာမှပြောလို့မရဘူးလေဘောဘာဘာပဲကြုံကြုံမတုံလို့တော့ဘူးခုစိတ်ကပါเนาะကောင်းတာပဲကြုံကြုံအဲကောင်းကြုံနေပဲကြုံတာအဲကြုံတာမြင့်သွားမှာဩမြင့်တာမဟုတ်ကြုံတာကတော့ဟိုဘာပဲခံစားခံစားဘာပဲတွေ့တွေ့ပါเนาะအဲ့အဲ့ဖျားအာယုံမရောက်ဘူးဖြစ်သွားရောက်လိုက်ပျောက်သွားတယ်ခုနဟန်တာခုနသားပြောတဲ့ပုံမူတည်ပြောလာခဲ့တယ်လीဖုံဖုံကိုဘေးရှင်တန်းတယ်လီဖုန်းမင်းကုန်ထိရောက်သွားတယ်ဟုတ်လားမင်းကုန်ထိရောက်သွားတဲ့ပေါ်မှာတမထလို့ဆိုရင်တော့ဒါရီကအကောင်းနေဖြစ်နေဒါရီအသုံးကျတာပေါ့ဘုန်းကြီးလည်းအသုံးကျတာပေါ့မင်းအကောင်းဖြစ်မယ်ဆိုရင်လေမင်းအကောင်းဖြစ်မယ်ဆိုရင်ကိုဗစ်လည်းဆိုင်သူ့အနေနဲ့သူတို့အသုံးကျအောင်လာပဲမင်းအကောင်းဖြစ်နေစိတ်ကောင်းနေတဲ့ကုသိုလ်လုပ်ရှင်တန်လည်းအသုံးကျတာတယ်လီဖုန်းလည်းအသုံးကျတာပဲမင်းခန္ဓာကိုယ်ကြီးလည်းအသုံးကျတာငါကြောင့်မင်းစိတ်ဆေးရမယ်ဆိုရင်ငါအသုံးကျဖို့ဖြစ်ရောမင်းအထင်သွားဖုံးကြောင့်မင်းစိတ်ဆေးရတယ်ဆိုတော့ဒါလို့ထင်တာလေအတ္တမထကအဲ့လိုသွားတယ်ဒါဟုတ်ပလားဝိပဿနာအတိညာဘက်ကိုသွားစီခြင်းတော့ဒါဘာပြောလိုက်တော့ဖုံးမရှိရင်ကောင်းတယ်တခုစီတခုစီမရှိရင်ကောင်းတယ်မဖြစ်ရင်ကောင်းတယ်နောက်ဆုံးမင်းမရှိရင်ကိုကောင်းတာဖြစ်သွားတယ်လေအဲ့ဒါဝိပဿနာဘက်သွားတာအဲ့တော့ဝိပဿနာပဲအဲ့လိုသွားတဲ့ခါဝိပဿနာဉာဏ်ဘာလက်ခံနှုံးဆိုတော့မဖြစ်ရင်ကောင်းတယ်ဖြစ်နေရင်မကောင်းဘူးဆိုတာတော့ तू သိတယ်မဖြစ်ရင်ကောင်းမှန်းလည်းသိတယ်ဖြစ်နေရင်ကောင်းမှန်းမကောင်းမှန်းလည်းသိတယ်ဖြစ်နေလို့မကောင်းလို့လည်း तू မတုံ့လောက်ဘူးအတိဉာဏ်တရားဆိုတာတဖြစ်တာပြီးပြီလေဖြစ်အောင်လုပ်ထားပြီးပြီလေဟုတ်ဘူးလားအတိပညာဆိုတာအဲ့ဒါခဏလေးကိုမင်းအောင်မပြောချင်နေတာမင်းဒီကိစ္စပြောပါပြောပါဟင်းမင်းပြောပါနည်းနည်းတော့ပြောပါဟမ်ပြောတော့ရှင်းသွားတယ်မို့လားရှင်းသွားတာအေးအဲ့ဒီရှင်းသွားတာလေးပြောပြပေါ့လို့ပါခဲ့လို့ဘာပြောစမ်းမှာကွာငါမမေ့တတ်ပါဘူးမင်းသားသွားချင်တယ်ဘာစိတ်ဖြစ်တာလဲငါပြောမှာပါဒါပေမဲ့မင်းပဲလည်းနည်းနည်းလုပ်ပါအောင်မလုပ်တော့ပါခဲ့အကောင်းမေးတာပေါ့ဘောချာလုံးဟမ်မလို့အဲ့ဒီဟာလေးအတန်ပေးလေတော့မမေးတော့ပါဘူးဗျာအဲ့ဒီကမမေးတော့ပါဘူးဗျာအုတ်ကမေးတာလေးကိုသဘောကျလို့ပါဗျာဘာလို့သဘောကျလဲအဲ့ဒါကမရှိတာကိုတွက်သွားတာဒီလိုတော့ရှိမှဖြေးသွားကြမှာတဆိုတခါဖုံဖုံလည်းမရှိမထားနိုင်တော့တကယ်ဓမ္မဟုတ်တယ်မလားမှန်ပါဗျာအစဉ်ပြေတာလေးကျုံသွားမှာမပြေတာလေးကျုံသွားမှာပဲမင်းပြေးခြင်းလည်းပဲဒီဖုံးကမပြေးခြင်းလည်းဒီဖုံးကဖုံးပြဿနာမရှာနဲ့မင်းကမင်းပြေးခြင်းမပြေးခြင်းလားမင်းပြဿနာဟုတ်လားတမဟုတ်ပါဗျဖုံးကြီးပြဿနာမရှာနဲ့ဖုံးကြီးကြတော့သူကငရဲကြီးမှဆိုလို့ပြဿနာမရှာတာ
ဘုန်းကြီးရှိလို့အဆင်ပြေတယ်လို့ဘုန်းကြီးရှိလို့အဆင်မပြေတာလည်းသူရှိတာပဲလေအဲ့တော့အဲ့ဒီအချိန်မှာဘာစရိုက်ဖြစ်သွားတုန်းလို့သားမေးတဲ့စကလုံးဟာဘာစရိုက်ဖြစ်သွားတုန်းလို့ဆိုတာထက်သားမှာဘာစိတ်ဓာတ်တွေရှိနေတာတုန်းသားအရွယ်သားအခြေအနေသားအသိဉာဏ်သားအတတ်ပညာသားအသိပညာနဲ့ဆိုရင်အကောင်းဖြစ်ခြင်းနဲ့မကောင်းမဖြစ်ခြင်းဘူးဆိုတာကြီးရှိနေတယ်အဲ့ဒါတော့လက်ခံလားဒီဖုံကြောင့်ဒီအဖွဲကြောင့်ဒီယောဂါကြောင့်ဒီဆရာတော်ကြောင့်နောက်ဆုံးကိုကြောင့်မကောင်းမဖြစ်ချင်ဘူးအကောင်းဖြစ်ချင်တယ်ဒီစရိုက်တော်သားထင်ထင်ရှားရှားပေါ်နေတယ်ရှင်းတယ်နော်ဒီတိဒီစိတ်တတ်တော့ကိုမှထင်ထင်ရှားရှားပေါ်နေတယ်ဒါပေမဲ့ကောင်းမဖြစ်ချင်ဘူးအကောင်းဖြစ်ချင်တယ်သားဗာစရိုက်ရှိတာတုန်းလို့ဒဲမေးရင်ဒဲဖြေရမှာရာဂစရိုက်လို့ခေါ်တဲ့လောဘတဏှာရှိတဲ့သူကကြတော့သူမလူရမပေးရရင်ကိုသူကအဆင်ပြေနေတာဒီရင်းလာပြီဒီလိုဖုန်းအဲ့ချိန်မှာသူအဲ့ချိန်မှာတယောက်ကဖုန်းဆက်တယ်ဟိုဟောအရာရှိတယောက်ကပေါ့နော်ဟိုတက်အတူတူပစ္စည်းပေးဖို့ပါဗျာဟိုဒီလူဖို့ပဲပေါ့နော်လူအဲ့နဲ့သူကကြတော့10နာရီလောက်မှလာယူမှာပေါ့10နာရီမတိုင်ခင်ယူချင်တာပေါ့ဟို10နာရီခွဲလောက်ရောက်ပို့တပိတော့8နာရီခွဲဖျားရှိခိုး8နာရီခွဲလောက်ပြီးမယ်ပေါ့ပြီးရင်ဆရာတော်တရားဝဲက9နာရီပြန်ဆောင်ပြီးတော့ခြားထဲမှာသူ့အတွက်ပြင်ဆင်ရမယ့်ဥစ္စာလေးရှိနေအောင်အဲသူ့ဘာဖြစ်လဲဆိုတော့ကိုကြီးယူမယ်ဆိုရင်တော့10နာရီနောက်ပိုင်းမှယူပို့အဆင်ပြေပေါ့ဘာဖြစ်လို့တရားဖျားရှိခိုးနေတဲ့အချိန်မှာအဲ့လိုညင်းလိုက်ရတယ်ဘာဖြစ်လို့กว่าလို့ငါလှူချင်တာกว่าလို့သူ့အတွက်ဒါမဲ့ तू อ่ะไอ้เฉิงยောက်ลายเฉิง तू อ่ะเตียฮ้อနေอ่ะแล้วติมาမဟုတ်ဘောเนาะအဲ့လိုမျိုးကို့အချိန်แน่ซ้อมมาบ่เนาะအဲ့တော့ไอ้เฉิงมางาอกุตุဖြစ်มาဆိုလို့งาစိတ်ดิชุบมาဆိုလို့သူညင်းကိုကြီး10นาทีจ่อมาลาอยู่อยู่ไม่อยู่ไหนไม่อยู่แน่ဆိုပြီးတော့งาလှုပ်လိုက်ရတာงาอมาล่ะงาม้าล่ะล่ะงาหลูจินน่ะပဲกว่าဒီนี่ပို့ပေးခြင်းနဲ့အဲ့အကိုပဲ तू ဟိုလိုတဲ့နေရာပို့ပေးခြင်းငါပို့ပေးလိုက်ရမှာ तू อ่ะနောက်နေ့มาလာอยู่มั้ยညီလေးอ่ะတဲ့โอเคပေါ့เนาะအဲ့မဲ့ပြောတာပြောတာဖုန်းဆက်ပြီးတော့မင်းမမဟုတ်ဘူးဒီကိစ္စမှာတော့ဒဲပြောရမှာမင်းငါနာနေတာဟုတ်ကအမလူလာပြီခိုင်ရေကဲတော့နာနေအေးတယ်မိဘုံနာနေပူတယ်ဟုတ်လားငါလူရပြန်ကြည့်ငါလူချင်းတို့လူတဲ့ပစ္စည်းရှိသလားအလူခံတဲ့ပုဂ္ဂိုလ်လူတာပဲငါလူတာများတယ်မှန်ပါဗျာမလူပြင်းတော့လဲနေပေါ့လူပြင်းအလူခံပုဂ္ဂိုလ်လူတာများတယ်မှန်ပါဗျာနောက်ပြီးလူတဲ့အခါမှာလည်းပဲငါပဲချိန်အားတဲ့လာယူခေးလို့မပြောဘူး तू ယူတဲ့အချိန်ကလူတာငါဝါသနာမှန်ပါဗျာဟုတ်လားမှန်ပါဗျာဟိုတနေ့ကပြောခဲ့တဲ့စကားထပ်ပြောမယ်ကြီးကြီးကျယ်ကျယ်ငါရှူတဲ့အသက်ငါအတွက်မှမဟုတ်ပဲလို့ပြောနိုင်မှတော့ပြောနေမှတော့กูหลุดตาดิกูหลุดฉินโลหลุดตาหมูตะเพลหลุด้วยหลุดไปดาอ๋อเปียกูပြောตาดิกูပြောฉินโลပြောตาหมูตะเพลหลุด้วยပြောไปดากูต้วยตาดิกูต้วยฉินโลกูด้วยต้วยตาหมูตะเพลหลุด้วยต้วยไปดาสุดะสิทธิ์ดัดดิတော့ง้าสีอ่ะเนเน่ชื่อတော့เตียชื่อยามเหงง้าสีอ่ะ30ชื่อเลยสุเมสีเลย1ลောက်တော့ยောက်တယ်เนตูเดไอ้ดิสิทธิ์ดัดยောက်နေได้อาคามาမင်းဘက်ကမင်းပြန်ကြည့်ပြီးတော့မင်းအခက်ခဲမဖြစ်အောင်လှုပ်လိုက်တဲ့အတွက်တစ်ဖက်လူအခက်ခဲဖြစ်သွားတော့မှဘေးဆိုတော့အဲ့ဒီစရိုက်ကြီးအဲ့ဒီစိတ်ဓာတ်ကြီးပေါ်တာအော်ဟုတ်တယ်ဟုတ်ဟုတ်လားဟုတ်တယ်ဗျာအဲ့ဒီစရိုက်ကြီးအဲ့ဒီစိတ်ဓာတ်ကြီးပေါ်အဲ့စရိုက်ကဘာလဲတရားတရားလားဗုဒ္ဓတရားလားဝိတ္တတရားလားသုံးခုလုံးပါတဲ့အထဲမှာထပ်ပြောရင်ဗုဒ္ဓအသိဉာဏ်ပေါ့အသိဉာဏ်ဆိုကိုလူချင်းလို့လူတာတစ်ဖက်လူကသုံးမရရင်တစ်ဖက်လူဒုက္ခပေးရရောက်တယ်ပစ္စည်းပစ္စည်းနာပါဗျာသူလူချင်းနာကိုပစ္စည်းလူရရင်ဘယ်လောက်ကောင်းလို့နာပါဗျာသူအလူခံအားတဲ့အချိန်လေးလူရရင်ဘယ်လောက်ကောင်းလို့ကိုအားတဲ့အချိန်ထလူတာတော့ဘာလုံးမှာနာပါဗျာဟုတ်လားအဲ့တော့မင်းငါနဲ့နေမိတာကမားတာမားတယ်လို့မဟုတ်လဲအဲ့လိုဖြစ်တာအဲ့တော့ဘာစရိုက်ဖြစ်တာတော့ဘာပဲပြောဒီချာစဉ်းစားကြည့်တော့ကြွားပြောမယ်မြောက်ပြောမယ်လို့ဖြစ်ချင်လည်းမတတ်နိုင်
အသိဉာဏ်လေးနည်းနည်းရှိလာတာမှန်သမျှသူများဒုက္ခမပေးခြင်းဘူးကိုယ်လေးဒုက္ခမရောက်ခြင်းဘူးအသိဉာဏ်သမားတွေရဲ့ဉာဏ်ပင်ပန်းနဲ့အားနည်းမှုကဘာတုံးဆိုတော့ကိုယ်လေးအဆင်ပြေသူလေးအဆင်ပြေလုံနေတဲ့ဒီဉာဏ်ဟာကိုယ်အဆင်မပြေလေသူပြေပါစေလို့လှုပ်ချင်တဲ့စိတ်ဓာတ်နဲ့လှုပ်တော်လဲပဲကိုယ်ပြေသူမပြေတာမျိုးကိုမခံနိုင်ဘူးလားရှင်းမလားမှန်ပါဗျာအဲ့ဒီမှာတော့ဘာရဘောကတရားစရိုက်တို့ဘာလို့ညာရိုးရိုးလေးပြန်ပြောမယ်အခုကိုတရားအထုတ်တဲ့အခါမှာတမထပဲပြောနေသေးတာနော်ဝိပဿနာတော့ခုနပြောခဲ့ပြီးပြီးဘုံကြီးလည်းမရှိတော့ဘူးငါလည်းမရှိတော့ဘူးဘယ်သူမှမရှိရင်ကောင်းမှာပဲဆိုတာဒီမုံလို့မဟုတ်ဘူးနော်မချစ်လုံးလုံးမုံလို့ပြောတဲ့အပြောမဟုတ်ဘူးကိုမစွမ်းနိုင်လို့မရတော့လို့နေกว่าလို့ပြောလိုက်တာမျိုးလဲမဟုတ်ဘူးအသိဉာဏ်တရားနဲ့ဒါရှိလို့နဲ့ဒါရှိလို့နဲ့ဒါရှိလို့နဲ့နောက်ဘာမှမရှိရင်ကောင်းမယ်ဆိုတော့ဒီသဘောတွေကနောက်ကျအသုံးချလာပါလိမ့်မယ်အသုံးချလာပါလိမ့်မယ်အခုဒီနေရာမှာအကျမ်းပြင်ပြောရင်သဒ္ဓဗုဒ္ဓဝိတ္တရှိတယ်ဟိုဘက်ကရာဂဒေါသမောဟရှိတယ်ဟုတ်ပြီနော်အမှုရာနဲ့လမ်းလာမှမဆိုင်ဘူးစိတ်ဓာတ်ကောင်းနဲ့ဒါလို့ပြောတာမဟုတ်စိတ်ဓာတ်ကောင်းပေါ်မူတည်ပြီးတော့လဲအမှုရာဒါလို့ဖြစ်တတ်တယ်လို့စိတ်ဓာတ်ဆိုးပေါ်မူတည်ပြီးတော့လဲအမှုရာတွေကဒါလို့ဖြစ်တတ်တယ်အမှုရာကိုကြည့်ပြီးတော့စိတ်ဓာတ်မှန်ဖို့ဆိုတာမလွယ်ဘူးဒါလေးသိရမယ်အဲ့ဒီမလွယ်ဘူးဆိုတော့မှဩလူတွေအမှုရာကြည့်ပြီးကိုယ်ကဆုံးဖြတ်ချက်ချရင်မှားဖို့များပါပေါ့လားမြန်နာနေတာပုံမှန်ဘာမှအဓိကမဟုတ်တော့ဘူးလေသူမြန်တဲ့အချင်းရှိတဲ့သူကလည်းမြန်နေမှာပဲနေတဲ့အချင်းရှိတဲ့သူကလည်းနေနေမှာပဲဒီလိုပဲမတိမတာကလည်းဒီလိုပဲဖြစ်မှာပဲဆိုတော့ပုံမှန်အလုပ်ပဲကိုယ်ကမြန်တဲ့အလေးအထားရှိတဲ့ကိုယ်အမှုရာနှုတ်အမှုရာစိတ်အမှုရာကိုနှိမ့်အောင်လုပ်ဖို့မဟုတ်ဘူးမြန်အောင်လုပ်ပေးတဲ့အတွင်းစိတ်ဓာတ်စရိုက်ကိုပဲအားကောင်းတဲ့အားကောင်းဖြည်းတယ်ဖြည်းတယ်နေတယ်ကြည့်ပါလားနေစကားပြောရင်ကိုဟိုတဘူတာနဲ့တဘူတာကြည်စံယထာလို့သွားတဲ့သူရှိတယ်လို့တဘူတော်နဲ့တဘူတာဟိုမြို့ဟောင်းကဟိုကုံယထာသွားတယ်လို့ဖြစ်နေလိုက်တာစကားတစ်လုံးနဲ့တစ်လုံးကိုအကြောင်းတစ်ခုကနေအကြောင်းတစ်ခုရောက်ဖို့တော့မလွယ်ဒါအပြစ်လားဆိုတော့ဒါအပြစ်လို့လို့မြောက်လို့သူအကျင့်ကြီးကပါခဲ့ပြီးပြီအဲ့တော့ဒီဒီဆိုတော့ဗုဒ္ဓနုဒ္ဓရီဓမ္မနုဒ္ဓရီသံဃာနုဒ္ဓရီစအနုဒ္ဓရီရောဆိုဒီဒီအနုဒ္ဓရီတွေဖရတရားသံဃာစတဲ့အဖြစ်တာလေယုံကြည်မှုနဲ့သွားတာလေတရားစရိုက်ရှိတဲ့သူကရတာလေဟောမေတ္တာကရုဏာမုဒိတာအဲ့ဒီမှာကရုဏာမုဒိတာပဏိဌဆိုတာအပ္ပမေညာကြဘာနဲ့တော့ဒေါသစရိုက်ရှိတဲ့သူကသွားတာဒီနေရာမှာဗာလိပြောခြင်းစိတ်ပေါ်လာတော့ဆိုတော့လူတွေအများပြောနေတဲ့အာနန္ဒာနအနာဟုတ်ကြီးလောဘဒေါသမောဟကိလေသာတော့ရောတာပဲဟုတ်တယ်တို့ဘတော်လေးပဲတမထအတွက်ကိုယ်နဲ့ကြိုက်အောင်အထုဝရလွယ်အောင်တင့်တော်အောင်မြန်အောင်အကျိုးများအောင်ကုသရိုက်ကဘာရှိတယ်လဲဘေကပထန်းနဲ့ကြိုက်တယ်လဲလို့တော့သိထားရင်မကောင်းဘူးလားအနပါဏံပါဏံမောဟစရိတ္တဝိတကစရိအနပါဏအာထုတ်တဲ့သူဟာဘာစရိုက်နဲ့ပဲကြိုက်တယ်လဲဆိုတော့မောဟစရိုက်ရှိတဲ့သူနဲ့ဝိတ္တစရိုက်ရှိတဲ့သူကြိုက်တယ်ဟုတ်လားဒါမြင့်တစ်ဖက်ကပြန်ပြောရင်ကမ္မထတရားအာထုတ်တဲ့ခါတမထကမ္မထံတည်တဲ့ဒီပုဂ္ဂိုလ်ကဒီကမ္မထံအာထုတ်ရင်ဒီပုဂ္ဂိုလ်မှာရှိတဲ့ဟုတ်ပြီနော်ဖျားကြည်ညိုတဲ့ပုဂ္ဂိုလ်ဟာတရာစရိုက်ရှိရတယ်တရာစရိုက်ရှိဖရာကြည်နို့လို့တရာစရိုက်ရှိလူချင်းတန်းကျင်တယ်ဖရာဟိုအဲ့တော့တရာနဲ့ပုံတူတတ်တဲ့အမှုရာတူတတ်တဲ့ရာဂစရိုက်ကြတော့ဖရာကြည်နို့နေသူဖရာကမ္မထံတရားအားထုတ်တဲ့အခါတမထကမ္မထံတရားအားထုတ်တဲ့အခါဒီစရိုက်ကလေးနဲ့ပဲတာမဂဏိဂဏိဒီအဲ့ဒါလေးစိတ်ထဲပေါ်လာလို့ပြောမိတာပေါ့လေအသင့်တော်ဤမသင့်တော်ဤတော့နားတဲ့သူပေါ်မူတည်တာကြိုက်ဤမကြိုက်ဤအကျိုးရှိမရှိတော့လေအဲ့တော့အာနာပါနာကိုပြောနေကြတဲ့အာထုတ်နေကြတဲ့ခါအာနာပါနာကမ္မထာတိတမထဝိပဿနာနှမျိုးအာထုတ်လို့ရတယ်လို့ဒါလေးသိပြီးခဏဖယ်ထားလိုက်အာနာပါနာတမထနဲ့ပဲပြောရင်အာနာပါနာဆိုတာဒီဘ
ဘလို့လူမျိုးအနာပါနာအာထုံနေမောဟဘလို့ဝင်ရမှမသိတော့ဟုတ်လားတရွတ်တိုက်ဆွဲလို့မရဘူးပြီးပြီးရောပြင်းရောပြင်းရောလုံးလို့မရအောင်အနာပါနာကအာထုတ်တဲ့သူဟာအနာပါနာအာထုတ်တဲ့သူဟာတွန်းတင်နေအာပူကောင်းလာတယ်တွန်းတင်နေအာပူကောင်းလာတယ်သူအထုတ်လို့လွယ်တာပြောတာမဟုတ်ဘူးမောဟကို तू ဘာလို့နိုင်လဲပေးနိုင်နေရော့နိုင်နေပေးနိုင်နေရော့နိုင်နေပေးနိုင်နေရော့နိုင်နေဝိတက်ဂယုစိုက်တဲ့အာဝိပဿနာဝိတက်အာစိုက်တဲ့အာတမထဖြစ်တဲ့အတွက်အာစိုက်တဲ့အာရှိတဲ့သူမှအာနာပါနအထုတ်လို့ရတာပလင်ငံအဘုစိတ်တော်ဥဆုံးကာယပဏိဒါယဖြောင်းဖြောင်းလေးထိုင်မလို့ဒါတော့ထားတော့အလုံးသိပြီးသားမဟုတ်ဘူးနောက်ကြမထပ်ပြောဆိုလည်းပြောတာပေါ့ဝင်လေလေးကိုဝင်မှန်းသိထွက်လေလေးကိုထွက်မှန်းသိလို့ဒီလိုသုံးကြတယ်ဝင်လေလေးကိုဝင်သွားမှန်းသိတယ်ထွက်လေလေးကိုထွက်သွားမှန်းသိတယ်တကယ်ဝင်လေထွက်လေဝင်နေထွက်နေမှန်းတော့မသိတဲ့သူတွေဘုံကြီးအဲ့လိုမသိတာမောဟကြောင့်ကိုယ်အသက်ရှူသွင်းနေတယ်အသက်ရှူထုတ်နေတယ်ကိုယ်အသက်ရှူသွင်းနေတယ်ကိုယ်အသက်ရှူထုတ်နေတယ်အမင်းစိတ်ရောက်သွားပြီလေနှာခေါင်းလေးခွင်းနေတော့သိတာနဲ့ဘေးအကြီးဟုတ်လားအဲ့ဒါအားစိုက်တာလေးမဟုတ်ဘူးလားဒီကမ္မထန်တရားကိုစိတ်ဝင်စားတယ်ဒါလေးကိုအားစိုက်တယ်အဲ့ဒီအားစိုက်တာဟာဝိတက်ဝိစာရပိတိဒုက္ခဧကရပြောခဲ့ပြီးသားလေတမထလို့ဆိုရင်ဝိတက်ဝိစာရပိတိဒုက္ခဧကရတကယ်လို့အာနာပါနာကဝိတက်ဝိပဿနာပဲသွားမယ်ဆိုရင်အဲ့ဒီဝိတက်ကတမန်သင်္ကပ္ပဖြစ်ကြရောဒါကစာလို့စပြောခဲ့နောင်ချုပ်ရင်ပြောပြပါဦးမယ်ဒီတရားပွဲတွေမရက်သေးရင်ပေါ့အဲ့တော့ခုပဲမင်းရှူကြည့်နေပြီခုပဲမင်းရှူကြည့်နေပြီဟုတ်လားတကယ်အာထုတ်တတ်ခြင်းသလားတကယ်အာထုတ်တာကိုဖြောင်းဖြောင်းတန်းတန်းလွယ်လွယ်ကူကူနဲ့တဆင်ပြီးတဆင်တဆင်ပြီးတဆင်တဆင်ပြီးတဆင်ပရိက္ခမဘာဝနာဥပဇာရဘာဝနာအပ္ပနာဘာဝနာသွားမလားပရိက္ခမတမာတိအပ္ပနာဥပဇာရတမာတိအပ္ပနာတမာတိသွားမလားဒါဘုန်းကြီးပြောလို့ရှုပ်သွားပြီအခြေခံဆက်လုံယုံလေးပဲလုံးပါလားတရားသူရလောက်နီးနီးသွားမလားအခြေခံဆက်လုံယုံလေးပဲလုံးပါလားကုသိုလ်ရယုံတော့လုံးပါလားကမ္မကုသိုလ်တကယ်ကိုဇံရအောင်ထီအာထုတ်မှာလားတမထပေါ့မြောက်အောင်ထီအဲ့ဒါကိုပရိက္ခမရဲ့ဥပဇာရဲ့အပ္ပနာရဲ့လို့ခေါ်တယ်အဲ့ကမ္မထမ်း40လုံးပရိက္ခမလောက်ရတာကြီးပဲပရိက္ခမနိမိတ်တို့ပရိက္ခမဘာဝနာတို့ပရိက္ခမတမာတိတို့ဖြစ်တာကြီးပဲကမ္မထမ်း40လုံးဗုဒ္ဓနုဒ္ဓတိအစရှိတာကြတော့ဥပဇာရပဲရမယ်တဲ့ကမ္မဝဆရာကုသိုလ်စိတ်ပဲဖြစ်မယ်တဲ့ဇံကုသိုလ်စိတ်မဖြစ်ဘူးတဲ့အပ္ပနာမဖြစ်ဘူးတဲ့ဒါစာလို့ပြောတာပေါ့ပြန်ပြီးတော့ပြောရင်တကယ်အာနာပါနအားထုတ်ရင်ဘယ်နှခုသတိထားပေးရမလဲမောဟရဲ့ဝိတေအားဆိုင်မှုရှိနေရင်ဗာလဲဝိတေအားကောင်းအားကောင်းအားကောင်းနေတယ်အားထုတ်ဖြစ်နေရင်မောဟတွေကင်းကင်းကင်းနေတယ်တချို့ကိစ္စတွေကြတော့ဒါဟာဘာလို့လောက်ရတာလဲဒါဖြစ်အောင်လောက်ရတာဒီအကျိုးရှိအောင်လုပ်ရတာဆိုရင်ဒီအလုပ်လုပ်နေရင်လည်းဒီအကျိုးတွေရနေကိုယ့်ကိုကြည်နဲ့တာပေါ့အကွက်ဘူးလည်းမသိဘာလည်းမသိဘာလည်းမသိဘူးလည်းမသိမှတ်ဆိုမှတ်လုပ်ဆိုလုပ်ဆိုတာတွေဟိုစိတ်ထဲတနာလို့လို့ပြောရမှာပေါ့လေဒီကနေ့ဟိုထိတ်ရှောက်ဆန်းဆိုရှောက်တယ်ဟိုထိတ်ဆိုဘယ်နှမလဲမသိဘယ်နှမရောက်ပြီဟေ့ဘယ်နှမရောက်ပြီဟေ့ဘယ်နှမဆိုရင်ဘာဟေ့ပေါ့ကိုယ်လျှောက်တဲ့လမ်းလေးတော့ကိုယ်ဘယ်နှမရောက်ပြီတော့သိကျင်ရမှာပေါ့အဘေကျုံးငါလေလို့မေးရင်မောဟကိုယော့ယော့ယော့သွားဖို့အနာဘာနာရှုနေရှုနေမှတော့သူတို့ရှုတယ်ပြောလို့ရှုတာပါအနာဘာနာမှတ်လေမှတ်နေမှများတော့မှတ်တယ်လို့ပြောလို့မှတ်ပေးတာပါတကယ်တမ်းကြတော့အတ္တသိတ္တမိတိပတ္တသိတ္တမိတိပဲနားလည်အောင်ပြောရင်တော့ငါရှုသွင်းမယ်ငါရှုထုံးမယ်ငါရှုထုံးမယ်ငါရှုသွင်းမယ်အစတော့ကတူတူရှူသွင်းရှူထုတ်နေတာလေ
ငါရှူသွင်းမယ်ရှူထုတ်မယ်မလုတ်လဲသူကဘာဖြစ်မှာလဲရှူသွင်းရှူထုတ်မယ်ငါရှူသွင်းမယ်ငါရှူထုတ်မယ်ဆိုတော့အဲ့လိုအဲ့ဒီရှူသွင်းရှူထုတ်ကိုလုံးသွားတာမဟုတ်ဘူးတဲ့ဒီတိုင်းနေနေလဲသူကရှူသွင်းနေမှာပဲဒီတိုင်းနေနေလဲရှူထုတ်နေမှာငါရှူသွင်းမယ်ရှူထုတ်မယ်ဆိုတော့အလုတ်တစ်ခုဂယုပြုပြီးတော့အသက်ကြီးကိုရှူသွင်းရတာမဟုတ်ဘူးတဲ့တတိရှိပြီးတော့ရှူထုတ်မယ်တတိမရှိဘ
chu ma thau phu lo pyo da nen nen le a ye ji de no a de pi do do ga ro a sai bi nga chu thau me atataita miti mi wiban ne ta mi wiban ne mo lo nga chu thau me so bi a sai chu chu bo le ya da be da le ku tu ro phit da bo le ho la tadi shi bi ro ba lo mo le chu twi me tadi shi bi chu thau me da be လောယူကြမလို့ပေါ့ဘဝမူစဉ်းစားကြည့်တာသူကသူရှူနေတာအခုစကားပြောလဲရှူနေတာဒါပေမဲ့ကိုအတီကစကားပြောလဲချိန်လဲတကားပြောလဲပေါ့လဲရောက်နေတာရရှိပါတယ်အခါလက်အဲ့နကူကူကူမှကြည့်ကြည့်တာပါဗျာနှာခေါင်းနဲ့နှာခေါင်းအဲ့အရှူလဲနေရာလေးကိုလဲစိတ်ရောက်နေရရှိပါတယ်နှစ်ခုအသွားပြန်ရှိနေပါတယ်ဟုတ်ပြီလောယူစီရမလို့မလို့ဘူးလို့ပြောတာပေါ့ဖေယားဆိုတော့ဒါအတီဒါစိတ်သူရှိမစိတ်သူရှိကလာအောင်မေး ရပြောခြင်းနဲ့ဒီစာပေပရိယတ်တိဒုဗ္ဗံတတမုံခံပြီးတော့လေးလာတယ်စာပေပရိယတ်တိလေးလာရင်မှာကဘူးလက်တွေ့လေးအားထုတ်ရတယ်အဲ့ဒီကြမှာသဘောပေါက်မှာငါရှူသွင်းမယ်ဆိုလို့ရှူသွင်းတာမဟုတ်ဘူးသူကသူရှူနေတာခင်ဗျာတေခါတာပြီးတော့စိတ်ဓာတ်တေခါတာနဲ့သူကသူသွားနေတာဒါစလို့ပြောပြောတော့ပေါ့အဲ့ဒီနေလဲရှူသွင်းရှူထုတ်နေတာပဲထိုင်နေလဲရှူသွင်းရှူထုတ်နေတာပဲယက်နေလဲရှူသွင်းရှူထုတ်နေ အဲ့ဒါကိုအတိချာနဲ့ငါရှူသွင်းရှူထုတ်အောင်မေဟေဆိုပြီးတော့အတင်းအားစိုက်ပြီးဂရောင်းကြိုက်ရှူသွင်းရှူထုတ်တာလုတ်ချင်တဲ့ပါဆိုလဲလုတ်ကြတကယ်တမ်းကျတော့သုံးနေရာမှာဝိတက်နော်ဝိတက်ဆိုတာလူဂရောင်းကြိုက်ရတာလားစိတ်ဂရောင်းကြိုက်ရတာလားလို့တော့မေးလိုက်ခြင်းတယ်စိတ်ကလေးအားစိုက်ရတာစိတ်ကလေးဘယ်လိုအားစိုက်ရတာဝိတက်ကအသက်ရှူသွင်းရှူထုတ်အောင်အားစိုက်တာလားတတိဖြစ်အောင်အားစိုက်နေရတာလား အသက်ရှူသွင်းရှူထုတ်ကြီးကိုအားစိုက်ရှူထုတ်သွင်းလိုက်အားတိုက်ရှူထုတ်လိုက်လုံနေရတာလားအားစိုက်မှုဝိတက်ကတတိမရှိတဲ့စိတ်ကလေးကိုတတိရှိအောင်အားစိုက်ပေးနေတာလားဒီဝိတက်ဆိုတာဧကဂရတမာတိစိတ္တတဧကဂရတော့ကုသလစိတ္တကကဂရတမာတိဆိုတော့တမာတိဆိုတာဘာတော့ ਨੇ ဒီအာယုံမှာဒီစိတ်ဒီကောင်းစွာအညီအညွတ်နဲ့စုပေါင်းအောင်လုပ်ပေးတာတမာတိ ဒီဝိတက်ကလေးကဘာလို့သူနဲ့အပေါင်းပါးတွေအကုန်လုံးစိတ်ထဲမှာစုပြီးတော့မှအဲ့ဒီထွက်လို့ဝင်လေဆိုတဲ့အာယုံကိုတတိမရှိရကနေတတိရှိအောင်တတိလေးထဲမှာခေါ်ပြီးတော့ညီညီညာညာလုပ်နေတာကိုတမာတိလို့ခေါ်တာအားစိုက်တယ်ဆိုတာစိတ်ဓာတ်အားစိုက်ရတာနော်အဲ့လိုအားစိုက်ရတာမဟုတ်ဘူးလို့လည်းမပြောချင်ဘူးအဲ့ဒီနီးနေတဲ့ပြနေတဲ့အဲ့ဒီနီးနဲ့ပြနေတဲ့ဆရာတော်တွေဆရာသမားတွေရှိနေမပြောလို့ဘူ
Shoot in a cut. Muido badi maro. Digan one other than the digan other than me, the red than one other rather than under. Go shoot in shoot on the lea. She in a she manti need a two in a two manti need a meba bjorn. Palusabion. Hola. Di tadi jambo tinyali ya bala si re so ine si manti de tu re so ine tu manti de si ong shua da le mo hobu tu ong ong tha da le mo hobu no sa ro byo da bo kwe mwe ko ja ro li ya win na si da de yong li de ja ro tu da de da tha gra sia yi pe de upama jesu tin li sa တံမိုးထားပါတယ်တမကိုတယောက်ထဲတော့တူလားရှီလားဆိုတော့ကိုရှူတဲ့လေကတူလားရှီလားယနေ့ပညာရအမြင်နဲ့လေ့လာတဲ့အခါမှာယုံခန္ဓာကိုကြတူလို့လေတူတဲ့မွေးခန္ဓာကိုကြရှီလို့ရှီတဲ့ကိုလူခန္ဓာကိုကရောကျေနာခန္ဓာဒါကိုရှူတဲ့လေကဘယ်လောက်ရှီလို့တော့
ဘလောက်တူတော့တနည်းပြောမှာဆိုရင်လေဆိုတဲ့ဝါယောဓာတ်ဝါယောလေဓာတ်ပရမတ်ကိုလေကိုအသက်လောက်ပြီးတော့ဘလောက်ရှည်လဲဘလောက်တူလဲဆိုတော့ကိုစိတ်နဲ့ကိုတချို့ဆိုရင်ဒီနှခေါင်းလေးကိုဝင်သွားတယ်ဝင်ပြီးဘလို့ဆိုပြန်ထွက်တာလေတချို့ဆိုဒီလေးဝင်သွားတယ်အာခေါင်လောက်ရောက်သွားပြန်ထွက်သွားတယ်လေအခုတယောက်တည်းကိုပဲဒီတစ်ခါရှူရင်တူရင်တူနေတာဒီတစ်ခါတူရင်ရှည်ရှည်လို့ဆိုတူရင်လည်းတင်လာတော့အာနာပါနာအာမထုတ်နဲ့မဟုတ်အာထုတ်ရင်ဘသူတူကပိုကြိုက်တယ်လေမောဟများတဲ့မောဟစရိုက်ရှိတဲ့သူကအဝင်ခွင့်မရဘူးသူအတုံးချခွင့်မရဘူးစရိုက်ရော့ရော့သွားတယ်ပေါ့အားဆိုင်တဲ့အားဆိုင်တဲ့တမထမဟုတ်လို့အာယုံကိုအားဆိုင်တာလေထွက်လေဝင်လေကိုအားဆိုင်တာလေအဲ့ဒီအသက်ရှူသွင်းတဲ့သတိမရှိပဲရှူခဲ့တယ်အခုသတိရှိပြီးရှူမယ်အသက်ရှူထုတ်တယ်သတိမရှိပဲရှူထုတ်ခဲ့တယ်အခုသတိရှိပြီးရှူထုတ်မယ်တမထအနေနဲ့ပြောရင်ပညာအာယုံတွေဖြစ်တဲ့အတွက်သတိရှိတော့ဘာဖြစ်သတိရှိတော့စဆိုင်ခြင်းကွာအ ਨੇ ဆုံးကွာတမထမင်းတို့စအားထုတ်တယ်ဆိုအိုးကိုလေးလေးရှူတင်တာတူရင်နဲ့တူမှန်းသိလို့ကဲတမနေ့ပဲလို့တော့လားဆိုတော့ကျင့်နဲ့ပေါ့ဟုတ်မလားကိုစရိုက်ကိုတည်တော်မူကြပါအမှုရာကြည့်ပြီးတော့တရားရှိတယ်မရှိဘူးစရိုက်ကောင်းတယ်မကောင်းဘူးပြောလို့မရဘူးအထင်မြတ်ကြီးလည်းတော်တော်သွားရင်သွားနေခြင်းလည်းနေတာဒါတွေကအဓိကမဟုတ်ဘူးလို့မြင်ပါအဓိကကိုယ်အတွင်းတဏ္ဍာမှာဘာစရိုက်တွေရှိလဲဘာစိတ်ဓာတ်ကောင်းတွေအကျင့်ပါခဲ့တယ်လဲဘာစိတ်ဓာတ်ဆိုးတွေအကျင့်ပါခဲ့တယ်လဲလို့အဲ့လောက်ကလေးများပြန်မြင်ပြီးရင်သတိတော်ရှိနေပေါ့ကွယ်အဲ့ဒါရှုတွင်းရှုထုတ်သတိရှိပြီးတော့ရှုတွင်းရှုထုတ်တော်မူကြပါအဲ့ဒါလေးတော့နည်းနည်းအားစိုက်ပြီးစိတ်ဓာတ်အားစိုက်ပြီးပါဒါအာနာပါနအားထုတ်ခြင်းမေတ္တာတော့လည်းပြောခဲ့ပါပြီဟိုဗုဒ္ဓနုဒ္ဒရေကျန်တဲ့ကတိုင်းနေပြောဆိုလည်းပြောပြီးပါမယ်အတုပကမ္မထံပြောပြီးဆိုလည်းပြောပြီးပါမယ်ဒါပေမဲ့ပရိသတ်တွေကဒီအာနာပါနများမျောနေကြသလားလို့ပြောပြပေးတာပါစရိုက်ကိုပြောရင်းနဲ့ဒီဘက်ရောက်သွားတာပေါ့နိအနာဘာနာကမ္မထာဆိုတာတမထာလည်းအားထုတ်လို့ရတယ်ဝိပဿနာလည်းအားထုတ်လို့ရတယ်ဒီအာယုံမမူတည်ပြီးတော့တမထာရောဝိပဿနာရောနဲ့တူပါတယ်အတက်ပညာလည်းတသင်းတလောက်တက်လာပါတယ်ဒီအသိပညာအတက်ပညာနဲ့ပဲဒီမောဟကိုယော့တဲ့ယော့အောင်ဒီအားဆိုင်တဲ့ကုသိုလ်တရားဖြစ်အောင်အားဆိုင်တဲ့ဝိတ္တသတ္တိလေးနဲ့တတိရှိအောင်နေနိုင်သဖြင့်ပြုသည်များကုသိုလ်ပြောသည်များကုသိုလ်စိတ်ကူးသည်များကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉဏ်ဖူဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတို့ကဲအမြတ်ဝေလိုက်ကြရအောင်ကြောင်းဆောင်နဲ့ကြောင်းပြဆောင်နဲ့နတ်နဲ့ဟိုးသာသနာတော်ဆောင်နဲ့နတ်နမင်းကြီးလေးပါရောတရားမင်းရောပေါ့လေကဲအာလုံးကြားကြားဓမ္မအမြယူတော်မူကြပါကုန်တော်Dhammaduta Dhammaduta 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 Alo Cha Cha Dhamya Amya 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 Yura Mujabhagongda